တော့ဇက်ပြစ်ဖြစ်ပါတယ်အများနဲ့ပြုံးပြီးတော့အသေးကွဲနေတယ်တောက်ဒါတော့ကျွန်တော်ကိုကော်အီချစ်ဖြစ်ပါတယ်ဟုတ်မင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ညီလေးဇက်ပြစ်ဖွဲ့မှာအကြောင်းဒီတစ်စစ်မှာကျွန်တော်မတိတဲ့တိတဲ့ပြေကျွန်တော်ပါဝင်ပြီးတော့ကုညီအားဖြစ်ပြီးတော့ပါကေပြီးပါဟုတ်ကေပြီးပါကျွန်တော်တို့နေရာပါအခုဒီနေ့ကြတော့ဟိုပီယန်နိုပီယန်နို only ပေါ့နော်တချင်းလေးညီလေးနဲ့တက်ကလည်းပိုက်တော့မတိုက်တော့ဘူးတက်ကလည်းပိုက်တော့အဲကဲများအမားလေးများပါခဲ့တူရှိတော့ခွင့်ယူပေးကြပါကျွတ်တင်ပြီးတော့မိသားစုခံပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့အဲကျွန်တော်အခုတော့ဒီအပိုင်းမှာတော့ပွဲတွေနယ်ပွဲတွေစတိုက်ဆိုနေပါတယ်ကျွန်တော်လာမယ့်30ရက်နေ့ကျကျွန်တော်မွေးနေ့ရှိပါတယ်အဲအကြိုက်ရင်ကျွန်တော်အစတော့တော့မီဒီယာဘန်ထွက်ဖို့အတွက်ကြိုးစားနေရပေါ့ဒါပေမဲ့မီဒီယာဘန်မထွက်တော့အခုကကျွန်တော်ဆိုလိုပဲကျွန်တော်ရဲ့၃ခွေမြောက်ဆိုလိုပဲထွက်တော့မယ်ဆိုပြီးတော့ကျွန်တော်အယ်ဘမ်ကိုစိုင်းငံ့ပြီးတော့ကျွန်တော်ဆိုလိုအနေနဲ့ထုတ်မယ်ပေါ့နော်အဲအဲမီနီအတွက်ရည်ရွယ်ထားတဲ့တခြင်းတွေအားလုံးဆိုလိုဖြစ်နေပေါင်းပြီးတော့ကျွန်တော်ဆိုလိုလုပ်ဖို့တည်းရည်ရွယ်ထားပါတယ်အဲကျွန်တော်အထင်ဇန်နဝါရီဖေဖော်ဝါရီလောက်ထွက်မှာပေါ့ဟုတ်ကဲ့ဆိုတော့ဒီခုဒေးချင်ကားကြီးလည်းပဲတည့်ရဲဆိုဟုတ်ဟုတ်ကျွန်တော်တရေဆိုတာကျွန်တော်လာရုပ်ရှင်ကရိုက်ထားပါတယ်ဒါကတော့ဒါကိုဟဲလေးကျေးဇူးပေါ့ကိုကိုဟဲလေးကချိတ်ပေးတာဒါရိုက်တာတော်ကြီးခိုင်ကကျွန်တော်ကိုအင်တာဗျူးတစ်ခုမှတွေ့ပြီးတော့သူကကျွန်တော်စိတ်ဝင်စားတယ်ရိုက်ချင်တယ်လို့ပြောတယ်ပြောတော့အဲ့မှာကိုဟဲလေးနဲ့ဒါချိတ်ဆက်မိပြီးတော့ကျွန်တော်ဒါရိုက်တာတော်ကြီးခိုင်နဲ့အတူတူယုံကြည်ကတကာရိုက်ကူးခွင့်ရခဲ့ပါတယ်ဟိုအဲ့ကားထဲမှာကိုရန်လေးပါတယ်ကိုမင်းမောင်ကပါတယ်ကိုနေဆန်းပါတယ်နောက်အနေမမမြင်အောင်ပါတယ်ပေါ့ရမင်းမေကိုကျွန်တော်ပဲပေါ့အားလုံးအဲကလေးသယောက်ဆောင်နေတော့အားလုံးကနုပြရှင်နဲ့အများကြီးနဲ့အတူတူပဲကျွန်တော်ယုံကြည်ကလေးကရိုက်ထားပါတယ်မကြခင်ယုံတင်ဖို့ရှိပါတယ်အဲ့ဒါလေးအားပေးဖို့အတွက်ပြောချင်ပါတယ်ဟုတ်ဒီကားလေးကတော့ဒါယုံကြည်ကရုပ်ရှင်ဆိုင်နေတယ်ဟုတ်ဟုတ်တယ်ကျွန်တော်ပထမအဦးဆုံးရုပ်ရှင်ရိုက်တဲ့အချိန်မှာဒါပထမအဦးဆုံးရိုက်ကူးခွင့်ရတဲ့ယုံကြည်ကပေါ့ရုပ်ရှင်လည်းစပြီးပထမအဦးဆုံးရိုက်တယ်ရိုက်ရတဲ့ကားလည်းယုံကြည်ကပေါ့ဟုတ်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 လူဘလို့ဆိုတော့ပြလာအဲ့ဒါလေးတင်ပြဆက်ပြီးအဲသဘေကမွေးတာရောမန်းလေးပါမွေးတာအဲကျွန်တော်အိမ်ဟာစီးပွားရေးလောက်တာပခုတ်ကူမှာလောက်တာအဲ့တော့ကျွန်တော်ကပခုတ်ကူရောက်တဲ့အချိန်မှာဟိုရက်ကွက်ပွဲတွေပေါ့ရက်ကွက်ပွဲတွေမှာအများအားသင်းနေဆိုရဲဆိုတော့ဟိုကိုရက်ကွက်ပွဲလဲဆိုရဲသူများရက်ကွက်ပွဲဆိုရဲနေကြော်ပြီးဆိုရဲအဲ့တော့အဆိုရေးဆိုရင်တည်းမှာဟိုကျွန်တော်တို့ဒီပခုတ်ကူမှာဒီရွှေကူဖျားပွဲမှာကျွန်တော်တချင်းဆိုနေနေမှာအဲ့လိုလက်ကွက်တွေဒီဒီတော်တို့နဲ့ချိတ်ဆက်မိပြီးတော့ဒီတော်နေပြီးတော့เออกูจนต้องอ่ะ Star Music Production ဆိုပြီးတော့ဒါဆိုတော့တက်တက်မွေးထုတ်နေတယ်လို့ပြောတယ်ပြောတော့အဲ့နဲ့ရန်ကုန်ဟိုရန်ကုန်လာလို့ရှင်ပြောပေါ့เนาะညီလေးနေတာအခွေလောက်ရှင်တယ်ဆိုလည်းပြောတာအဲ့မှာကျွန်တော်ကမန်လေးကတကယ်ချင်းတယောက်နဲ့အခွေအဲ့တော့ကလောက်နေတာသူနာမည်ဇယုံထွက်တယ်သူနဲ့အတူတူဒါဟိုသူ့အခွေထဲမှာတွဲဆိုဖို့တချင်းလေးလောက်နေတာပေါ့အဲ့အချိန်မှာအဲ့ခွေချမ်းလေးလည်းပေးတယ်ပြီးပြီးတော့ကျွန်တော်ရန်ကုန်ရောက်တော့ DJ ဇော်တို့နဲ့ဆက်တွေ့တယ်ဆက်တွေ့ပြီးတော့အဲ့မှာကျွန်တော်ကိုဆရာကျုံလည်းနဲ့တွေ့ပြီးတော့ဆာချုပ်ချုပ်ပြီးတော့ဒါအဆိုတော်တရားအဖြစ်နဲ့စပြီးတော့ရည်တည်ခွင့်ရလာတာပေါ့ဒါကျွန်တော်ရဲ့ဘဝအစပေါ့နော်အဲ့မှာစပြီးတော့ဟိုတချင်းနေဆိုတဲ့ဆရာပွဲလေးမှာဆရာကျွန်တော်ကိုတချင်းနေဆိုခိုင်းတယ်ပြီးတော့နောက်ဆရာဦးစောနုဆရာမခင်မြတ်မွန်တို့ရှိမှာဆိုတဲ့နန်းနေတက်တယ်နောက်တချင်းနေအဆရာရှိရအပ်တယ်ပြီးတော့တချင်းနေအတန်သွေးမော်ဒယ်ရယ်လေးလုပ်တယ်အကုန်လုံးပေါ့စသရာအကုန်လုံးဆရာမန်နေဂျမန့်နေပဲအကုန်လုံးသွားတယ်ဒီနေ့တည်းဆရာမန်နေဂျမန့်နေပဲသွားတယ်ဟုတ်ဘူးကျေးဇူးတင်ပါတယ်ဗျာ။ကျေးဇူးပါဗျာ။ဟိုရှင်းဟောင်းလေးတော်ဆရာလေး။ဟုတ်ကဲ့။ဟုတ်ကဲ့။ရှင်းဟောင်းလေးတော်ဆရာလေး။ဟုတ်။ဟိုမန္တလေးပြောင်းကြတော့ဟိုကျွန်တော်ပြည်ပစံတဲကောတော်နေ့ခွေမှာဟိုပြည်ပစံတဲကောတော်နေ့တပုတ်ကတော့အဟောင်းပေါ့နော်။ကျွန်တော်ကအကုန်လုံးကတခြင်းအစ်စ်တွေပေါ့နော်။ဟိုတခြင်းအစ်စ်အားလုံးပေါင်း9ပုတ်ပါတယ်ပေါ့နော်။ကျွန်တော်10ပုတ်ထွက်တဲ့ထဲမှာပြည်ပစံတဲကောတော်နေ့ခွေမှာတပုတ်ကအဟောင်း။ကျွန်တော်ကအကုန်လုံးအစ်စ်။အဲ့တော့ဟိုဟိုနောက်တော့ခွေထွက်လာပြီးတော့ပြည်သူစံတန်းနောက်ထပ်ပြီးတော့ version မျိုးစုံနဲ့ကျွန်တော်ဆိုခွင့်ရတယ်နောက်ပြီးတော့ဟိုအတွဲခွေတွေထွက်လာတယ်ចောင်းချင်းခွေတွေထွက်တယ်အဲ့ချိန်မှာကျွန်တော်အဟောင်းနေနောက်ဆုံးပြန်ဆိုပြတာများတယ်အဟောင်းနေပြန်ဆိုရတယ်ပေါ့နော်တာဝန်ကျတော့အဟောင်းနေပြန်ဆိုရတယ်ပြီးတော့ baby diffuse တို့နဲ့ကျွန်တော်ရဲ့ baby diffuse ရဲ့၃ရက်ပေါင်းခွေထဲမှာဆိုတော့ကျွန်တော်အဟောင်းလေးတပုတ်နှစ်ပုတ်လောက်ပြန်ဆိုထားရရှိတယ်နောက်ထွက်တဲ့ကျွန်တော်ရဲ့ခွေလုံးကခွေမှာကျတော့အဟောင်း၅ပုတ်လောက်ကျွန်တော်ပြန်ဆိုထားတယ်ဟုတ်လားဟိုအဟောင်းဆိုရတဲ့သဘောကကျတော့ဟိုဟိုအလွယ်လန်းလိုက်တာတော့မဟုတ်ဘူးပေါ့နော်ဒီဘယ်လိုပြောရမလဲဆိုဟိုပရိသတ်တွေတရှိပြီးသားတချင်းကိုပဲပြန်ပြီးတော့ color အစ်စ်နဲ့ပုံစံပြန်ပြောင်းတာပေါ့ပြီးတော့ကျွန်တော်ဆရာကလည်းဒါဒီတချင်းလေးနဲ့ကျွန်တော်လိုက်မဲ့တချင်းလေးတွေပြန်ပြီးတော့ထည့်သုံးခွင့်ပေးတာပေါ့နော်အဲ့တော့ဒီထည့်သုံးခိုင်းနေသုံးခိုင်းနေမှာထည့်ပြီးတော့သုံးပြစ်တယ်ဟုတ်ဟိုခုလက်ရှိရောဒီစနေပတ်သက်ပြီးတော့ဟုတ်
အခုကနပြောသလိုပဲပေါ့ကျွန်တော်အဲမီနီအယ်ဘမ်လုပ်မဲ့အစားဆိုလိုအယ်ဘမ်လုပ်နေတယ်ကျွန်တော်ရဲ့၃ခွေမြောက်အယ်ဘမ်လုပ်နေတယ်ပေါ့နော်အဲ့အယ်ဘမ်လေးကိုအခုဟိုဟိုဘယ်လိုပြောရမလဲစူးစမ်းနေပြီအတန်ဒီတီးတဲ့ဟာတွေတီးပြီးပြီသွင်းတဲ့ဟာတွေသွင်းပြီးပြီအင်မော်တယ်ဘမ်နဲ့အတူတူလုပ်နေပါတယ်ဟိုကျွန်တော်တက်နိုင်သလောက်အမြန်ဆုံးနဲ့ဘော်ရိုင်လက်ထက်အမြန်ဆုံးအပ်ဖို့အတွက်ကျွန်တော်စူးစမ်းနေပါတယ်ဒီကြားထဲမှာတော့နိုဝင်ဘာလ30ကျွန်တော်မွေးနေ့ကြလို့ရှင်တော့ Happy Birthday ဆိုတဲ့တခြင်းလေးတစ်ပုဒ်ကိုကျွန်တော် music video လေး online မှာတင်ပေးဖို့ရှိပါတယ်ဒီ page ကနေလည်းဒါပထမဆုံးစပြီးတင်ပေးဖို့အတွက်ရှိပါတယ်အဲ့တော့ Happy Birthday အလုံးလဲဟိုအပ်ဖို့အတွက် share ပေးဖို့အတွက်ကျွန်တော်မြတ်တာရက်ခံချင်ပါတယ်လို့ဟုတ်ဟုတ်ဟုတ်အဲ့တော့ဒီနေ့ကအများကြောင်းတော့စိတ်ရစရာတွေရှိသားပေါ့ဟုတ်အဲ့ဒါရှိရသော်ဟိုជីជីမမဆိုင်ညစ်စရာတော့မဟုတ်ဘူးเนาะတော့တေးသေးမမလေးတွေရှိတယ်အဲဒါမဲ့ဟိုဆိုင်ညစ်စရာဟိုဆိုင်ညစ်စရာလို့တိတ်မမြင်တော့ဘာလို့ဟိုကျွန်တော် Facebook မှာရေးထားသလိုပဲဗောနော်ကြုံတွေ့လာမဲ့အခက်ခဲတိုင်းကိုပြုံးပြော်သွားရင်ဆိုင်ရင်ကြော်ဖြတ်သူဆိုပဲအဲ့လိုမျိုးပဲဗောနော်ကိုဟိုအခက်ခဲတစ်ခုခုကြုံတိုင်းရာကို့အတွက်ကြော်ဖြတ်လိုက်ရတယ်ကြော်ဖြတ်လိုက်ရတယ်ရာဘာဖြစ်လာလဲဆိုတော့ကို့အနေနဲ့ဟိုအတွေ့အကြုံတွေအများကြီးရလာတယ်ပုံပြီးရင်ကျက်လာတယ်ဘာပြောမလဲဆိုလို့ရှိရင်အဲ့တော့ဟိုညသောအဖြစ်ပြဿနာဖြစ်လေအများနဲ့ပြုံးပြုံးလေးပဲကြော်ဖြတ်သွားလိုက်တာအများနဲ့ heavy ပေါ့ကိုယ်စိတ်ထဲမှာအများကြီးဖြတ်သန်းမထားဘူးဟိုဆုံးရှုံးမှုတွေကြုံလာတဲ့အခါမှာလည်းတိတ်ပြီးတော့ဟိုဗျမ်းကြီးဆုံးရှုံးတာဟိုဆုံးရှုံးမှုအကြီးမားကြီးကကြုံပြီးသွားပြီကျွန်တော်အဖေဆုံးရှုံးသွားပြီဆိုတော့အခုအဲ့တက်ထပ်ပြီးတော့ဆုံးရှုံးစရာတိတ်မရှိတော့အဲ့တော့အဲ့ထက်ညော်နေတဲ့ဆုံးရှုံးမှုတွေပဲဆိုတော့တိတ်ပြီးမဆိုင်တော့ဟုတ်ဟုတ်ကဲ့ okay ဟုတ်ပါပြီတခါပြောရင်မျက်ခုံးမရှုံးပါနဲ့ဆိုတော့ကျေးဇူးတင်ပါတယ်ကျွန်တော်ဟိုအခုကျွန်တော်ဘောကပထမဆုံးကျွန်တော်ဆိုခဲ့တဲ့တခြင်းတွေတဲ့ပါလေဘော်ရာတွေကျွန်တော်နဲ့အတူတွဲပြီးတည်တဲ့တခြင်းတွေရှိပါတယ်အဲတခြင်းတွေကဟိုတပုတ်ကပြပြဆိုင်နိုင်ငံတော်တွေပေါ့နောက်တစ်ပုတ်ကစာကျွန်တော်ပေါ့အဲ့တော့စကားတစ်ခုလို့ပါတော့အများကြီးလည်းရှိတယ်ဒါပေမဲ့ဒီထက်ကကျွန်တော်ပထမဆုံးတပုတ်ကစာကျွန်တော်ဆိုတဲ့ခြင်းတွေရင်းစားပြီးဖြောပြခြင်းတွေပေါ့เนาะအဲ့တော့ကျွန်တော်ကိုကြီးပြန်လို့လေးလက်ဆန်းပြပြီးပေါ့ကျွန်တော်ဆွဲပဲပေါ့เนาะအဲ့တော့ပြီးကျွန်တော်ဒီမှာမေးထားတဲ့ comment တွေအကုန်လုံးကတဲ့ကစားရင်ခုံသွားရေးကလူမမြင်ခုပြဖွဲရတာဘောရာရေရှုပ်တဲ့စာအိုယုံဟောင်းရဲ့မင်းမမေ့တဲ့အကျဉ်းသာသူရှိတဲ့ဟုံးတမျိုးစီအချိန်မမှန်အချိန်မမှန်အချိန်မမှန်ပုံဟောအချိန်မမှန်အချိန်မမှန်အချိန်မမှန်ပုံရဲ့သဘဲချိန်လဲငါမသိဘူးလက်ဖက်ခုပြတဲ့ပြံဟိုဒီငယ်အပျော်တွေတွေးအဖော်တွေဝိုင်းဖွဲတိဆိုရေးဟိုအေးဟိုစာကြောတော့ရောက်တဲ့အေးဟိုစာကြောတော့ပါတယ်လူပုံလည်းမဖတ်နဲ့အေးဟိုလူပုံလည်းမဖတ်နဲ့ကောက်တီလိုက်လေလေးချုံငါလုံးဖြစ်ဘူးရယောဟောင်းဝဲမင်းမအိတဲ့ကျင်သာသူထွန်းလေအခုပြစေအချိန်မမှန်အချိန်မမှန်အချိန်မမှန်ပုံဟောအချိန်မမှန်အချိန်မမှန်အချိန်မမှန်ပုံရဲ့ဟိုပဲချိန်လဲငါမသိဘူးလက်ဖက်ခုပြီးတဲ့ပြံဟိုဒီငယ်အပျော်တွေတွေးအဖော်တွေဝိုင်းဖွဲတိတ်ဆိုရေးဟိုအေးဟိုစာကြောတော့ရောက်သေးရေဟိုစာကြောတော့ပါလေလူပုံလည်းမဖတ်နဲ့ရေဟိုလူပုံလည်းမဖတ်နဲ့ဟိုဝေးကြီးထုံတယောက်အိမ်ဒိန်နေရဲ့ချောင်းစပြိုမေလက်ခုတ်ထီလိုက်လေလေချုံငါလုံးဖြေဘူးရယုံဟောင်းဝဲမင်းမအိနဲ့အကျဉ်းသာသူထုံးလေအခုပြစေအချိန်မမှန်အချိန်မမှန်အချိန်မမှန်ပုံဟောအချိန်မမှန်အချိန်မမှန်အချိန်မမှန်ပုံရဲ့ဘယ်ချိန်လဲငါမသိဘူးလ
耶和撒种的羊蹄耶和撒种的巴黎路边那么盼呢耶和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 撒种的羊蹄觉得怎么嘞？你还怎么嘞 ？OK， 你的心里个啊，就那表面说的，就那，不他妈好多阳光要比咯，就那先说没，就比如阳光要来嘞，要来来钱嘛，哦，哥哥爸是嘛，都钱多爱的，喏，钱多爱的，哥哥爸呢，就那都钱，那宝贝嘞嘛，就那宝贝嘞，那宝贝咯，那宝个啥就喏，那宝个多阿点来比。那包就是那边雷包边嘞，就那那包有来的，有比如哎嘛，就那昨天雷比哟，啥就那之前低的，昨天那低的，低比哟就那收收来不咯？收比哟，哦，亏出来了哦，就那第一天嘞呀，哦 ，music video 也还也蛮什么包啊，就那亏出来了哇，阿布呗 ，music video 也还，就那阿布个 audio 你那出来了，他们哦 ，CDC audio 的车哦 ，MDB 的车不咯？就比如偷到，就那哎嘛，比如说那个那个，我们那边叫我们生产那个。那美女的来，啥子那哎，那都不去的耶，啥个都看哎。那哎，阿伯个就那 music video 也过来，哎，比如，哦，就那，哎嘛，啥子那的亲友，就那黑虎嘛，大家也知道，喏，黑虎，哦，澳门爸妈大家也知道，大家比如哎嘛，哎，然后也比如来到古风的，古风的也比如，也比如就那，也就哎，哦，确实也讲那风的来也多，不然不然不然，我们都有上古的亲友，喏，哎，哎，也比如来亲嘛，哦，就那。都啊，那超牙骨那个，天哪，超牙骨那个，就那棉麻棉麻，那些那 fashion week， 就那些露的破麻，那人家的 foreign 那里啊，就棉麻那个要的，学校不要的，哎嘛，就那啊，都那人家在做啥么？就比如讲那毛衣那，就那缝那，啥就那的钱，就那都那都一两万了，那钱收起来，收起来就那哎，收起来翻了，就那 Facebook 嘛，点来，我点来的钱嘛，不然嘛，我都。哦，就那多改路路，弯路特别多。啊，以前我在家路呀，我放那来来暑假的，放那马里来暑假的，就那哎嘛啥比较，就那地地钱，地地地钱就钱嘛。所以说比较，不光是地啦，啊，放那马里那搞嘛嘛，当年那搞不。这个哎哎，放那马里几年啊？你比较？几年？几年？几年包啊？哎嘛，啥就那先啥比较多？好。好，今朝个今朝忙了嘛，我要去玩嘞。没把蚊子敲掉，反正皮要把可能要皮要没去了，我要敲掉去玩嘞。今朝个爱做嘛，懂吗？阿妈自动都要去，皮阿哥都要去，那皮哦阿妈阿妈我都要去，皮今朝个今朝个六点里啵。好，今朝忙了嘛嘞，讲了嘛，内蛮厉害，流利些，蛮厉害，蛮厉害。今朝个蛮厉害，哎，可能今朝表嘞内内那酷个喏，哎那酷蛮厉害啵。好。七爷也是问咱的，就那地的，就那米咯，问咱地的，就那摘不是的呀。七爷了，七爷了，意思话嘞，那是要了哦。我话我表表的撇单多了，表表表表的意思，寻寻表表的撇单的话。好的，都是叫，好的，就那恐怕那十股币嘛，都是叫人做啦，都是叫路就那表了。东西叫啊，东西古来偏来，东西在别个你写的也来偏来了，东西叫，然后辛苦啊，那意思就那一张，就那么久的，好。好嘅。好，就那路的有几家也同我打，哦，打打到一开，那古眼里，那你摸摸面啊，古眉毛孔，就那孔了哇。จันทร์เอาจ้าพี่พี่แม่แม่เนี่ยคุณยีไปเลยจันทร์เอาบ้างยังไม่ไม่รู้ป่ะเนาะจันทร์เนี่ยเอาอันนี้เอากูเส้นเต็นท์ลูเส้นเต็นท์เนี่ยยองยีกาเลยป่ะแล้วกูจันทร์เอาดีดีกาเลยอ่ะมีด้าดูเชื่อจะแรงกามีด้าดูกาเลยเลยพี่เต้มีด้าดูเย่หนุ่ยทวีเลยเชื่อลมโยหนุ่ยทวีจะแรงเลยพี่เต้แล้วดูเดี๋ยวมาท้าเลยมีด้าเดียวพอจูเลยกาเลยพี่เต้แล้วเชื่อเส้นมีด้าเนี่ยสั้นเนี่ยยองยีกาเลยป่ะเนาะแล้วกูไปรู้เจ้าใหญ่เลยเว็บพี่พี่ชิ้นมีตาเดียวสิเดี๋ยวเราจะจุดลงไหนเนาะแล้วเอาลูกอยู่จะแล้วลีโอ้ปงพอได้แต่กาลีบ่เนาะดียองยี่กาลีก็เลยมุ่งจ้างยองที่มุ่งได้พอเราอยากลงถ้าเชฟบีบ่เอาถ้าโอ้ต้องสูบบีบ่เอาเราเบียดจะมาเลยโอ้ถ้าบีดูเช่นเราจะเนาะโอ้
ပြူဆန်တဲ့ကောတော့နေဗီဒီယိုကထွက်ထားတာရှိပါတယ်ဒါကတော့ဒေါက်တာဦးမြတ်ခိုင်ရိုက်တဲ့ကားပေါ့နော်ဒီကားမှာဆိုရင်ကျွန်တော်ရဲ့နောက်မဆူပန်ထွားရဲ့နောက်လီလီကျော်ခိုင်တို့ကျွန်တော်စားဆောင်ပေါ်ရေးစီရမော်ရီအများကြီးနဲ့တူတူရိုက်ထားပါတယ်ဒါဒီကားလေးကထွက်သွားကြာပြီပေါ့ပြီးခဲ့တဲ့နှစ်ကကျွန်တော်ရိုက်တဲ့ခုထွက်ထားတိတ်တော့မကြာလေးငါးချောက်လောက်ရှိပေါ့နော်အဲ့တော့ကထွက်ထားပါတယ
ไปได้ไม่ไข้ซูซันย้ายได้ป่ะเนาะอะแล้วถ้าโหไอ้การเนี่ยมาจากเราอ่ะไอ้เดี๋ยวเตียวส่งนี้ๆป่ะเนาะเตียวส่งน่ะอคันอคันยังแน่เลยโหเราไม่บรันนี่ต่อเยแล้วป่ายผู้ตู่ลงไปป่ะเนาะไอ้ไอ้ตะแลนด์ด้วยเลยไม่จากินอ่ะทีวีสเตชั่นทุกคนมาปะบ่ด้วยสิบาเลยล่ะไม่จากินเลยทางเนี่ยเส้นเล็กๆเลยปะปะบ่ด้วยตัวเลยเปล่าจังบ่ครับเราชื่อเลยป่ะดานี่จ้าเนี่ยมาโหบ่สิมะเลยสรุปว่าเราอ่ะคุยเล่าเนี่ยล่
ကျွန်တော်တို့နယ်ပွဲတွေရှိမှရန်ကုန်ပွဲတွေရှိမှခွေလုံနေတဲ့အကြောင်းတွေရှိမှဟုတ်ဒီနေ့လည်းရင်းနှီးပြောရတော့ဆိုတော့ဒီရဲ့ဒီဘာလို့မျိုးလဲလဲပြီးရင်ဟဲ့တော့ကျဆုံးစားစားလေးတွေဟုတ်ကျွန်တော်အကြိုက်ဆုံးစားစာတော့မြန်မာအစားစာအကြိုက်ဆုံးပေါ့နော်အဓိကဟိုကျွန်တော်ကြိုက်တာကမြန်မာအစားစာပဲဘာလို့ကျွန်တော်ခကြီးအများအားသွားတာလူတိုင်းလည်းတွေ့မှာထင်ပါတယ်ကျွန်တော်တော်တော်ခကြီးသွားတယ်လို့ဟိုပြည်တွင်းလည်းသွားတယ်ပြည်ပလည်းသွားတယ်ပွဲနဲ့လည်းသွားတယ်ပွဲမရှိလည်းသွားတယ်အားလည်းသွားတယ်မအားလည်းသွားအဲ့လိုခကြီးအများအားသွားတဲ့လူကြောက်ဆိုကျွန်တော်ခကြီးသွားတိုင်းအဲ့လို overseas trip သွားတိုင်းဒုက္ခအများအားရောက်တယ်ကျွန်တော်ကအများအားမြန်မာအစားစာအများတယ်မြန်မာအစားစာကိုပဲကြိုက်နေတယ်နော်အဲ့တော့ဒီနိုင်ငံသားမှာဆိုလို့ရှိရင်အဲ့လိုစပါဂရီတို့ something တခုခုပါတော့အဲ့လိုဟမ်ဘာဂါတို့ပါမုတ်တို့ပါတော့အဲ့အရာတွေကအဆင်မပြေဘူးကျွန်တော်တို့အဲ့လိုနိုင်ငံသားတော့ပြန်လာပြီဆိုပိန်လာများတယ်ဘန်ကောက်ဆိုရင်တော့ဝလာဘန်ကောက်ကတော့စားစရာကိုအရှေ့ဖြစ်နေတဲ့အတွက်စားလို့အဆင်ပြေရေပေါ့နော်အဲ့လေးကိုရှိမယ်နောက်ဟောကျွန်တော်နောက်နေမုတ်ပြတက်လက်တို့ပါပြောတယ်ဟုတ်ကဲ့မြန်မာစားလာတော့အကုန်ကြိုက်တယ်အဲ့ဒါရှိမယ်ဟုတ်တော့ကျွန်တော်ပြပါအဲ့ဒီရေးစီပါအမှန်ကြီးလေဟုတ်တယ်ဟုတ်တယ်ကျွန်တော်မေးစီမှာမာယောက2ခုရှိပါတယ်2ခုလောကငငယ်တော့က9နှစ်6နှစ်လောက်ကဟိုဇပွဲစောင်းနဲ့တိုက်မိတာတခုပေါ့နော်အဲ့ဒါတော့အမေတို့ပြောပြကျွန်တော်လည်းမသိဘူး7တန်းပြီးမှ7တန်းကျောင်းသားပြီးမှမန္တလေးမှာစိုက်ကယ်မောင်းရင်းနဲ့ကျွန်တော်စိုက်ကယ်နဲ့ဝင်တိုက်ခံရတာအဲ့ဒါတော့စိုက်ကယ်မောက်ပြီးတော့ဒါကွဲထားတဲ့တိုင်ရပါပေါ့နော်အဲ့ဒါတော့ရှိတယ်တခါကျွန်တော်အဲ့တော့ဆိုကိုယ့်တယောက်တည်းပဲအရင်လည်းမသိဘူးအတူတူကကိုယ်စေးုံသွားပြီးတော့ကိုယ်အစိမ့်ချုပ်သွားချုပ်လို့ပေါ့နည်းနည်းတော့ဟိုဘဝနည်းနည်းတော့ကြမ်းတမ်းတယ်အဲ့လိုပဲဖြစ်လာလို့ကိုယ့်ကိုရှင်းရမှာဟုတ်ကောမနီဖတ်ပြပါမယ်ဟုတ်အနီအောင်ကြိုက်တယ်ဒီမှာကျွန်တော် we love တွေဒီမှာပြောနေကြတယ်ကျွန်တော်အနီအောင်ကြိုက်တာတွေပါတယ်နောက်မိုးပြစ်သလက်ပါတယ်ရုပ်ရှင်မင်းသားလုံမလာ။အော်ကျွန်တော်ရုပ်ရှင်မင်းသားလုံမလာဆိုမေးခွန်းနဲ့ပတ်သက်ပြီးကျွန်တော်ရဲ့ trend ကအဆိုတော်ပေါ့နော်။ကျွန်တော်သွားနေတဲ့ trend ကဂီတနဲ့ပဲသွားနေတာဆိုတော့ကျွန်တော်ဂီတလမ်းကြောင်းပေါ်မှာပဲအဆိုတော်တယောက်အနေနဲ့မမရှိချင်ပါတယ်။ကျွန်တော်ဟိုအဆိုတော်တယောက်ဖြစ်ဖို့ပဲပို့ပြီးတော့အလေးထားပြီးဆောင်ရွက်မိပါတယ်။ဒါတခါတလေဟိုအချိုးပေးအချိန်တွေရကျွန်တော်ကိုဒါယုံကြည်ကားတွေရိုက်တာတွေနောက်ကလန်တွေရိုက်ဖို့တွေဒါကန့်လန့်တဲ့ခံမှာကိုနဲ့ဟိုတင့်တော်မယ်ထင်လို့ရှင်တော့လုတ်တယ်ပေါ့ဟိုအရန်ခက်ခဲမဲ့ဟာမျိုးဆိုတော့တိတ်မလုတ်ဖြစ်ဘူးအဲ့တော့ရှိပါတယ်ဟုတ်အောင်မြန်မာသည်ကျေးဇူးများတင်ပါတယ်တောင်းထားတဲ့သင်းတွေလည်းဆိုပြချင်ပါတယ်ပေါ့လွမ်းသင်းတွေပါလည်းပြောထားတယ်ကျွန်တော်တိုက်ထားတဲ့သင်းတချို့တော့ရှိတယ်အဲ့တချို့ပဲဆိုပြပါမယ်ဟိုဘာရည်မွေးသုံးတာလဲအရေးပေါ်တိုင်နေတယ်9မိနစ်တိုင်နေအဲ့တော့အခုထပ်ပြီးတော့ကျွန်တော်တို့တခြင်းတစ်ပုတ်ထပ်ကြည့်လိုက်မယ်เนาะ။ဘာဖြစ်နေကြည့်လဲ။ဘာချင်းဆိုမလဲဆိုတော့ကျွန်တော်တခြင်းအစ်စ်တစ်ပုတ်ကြည့်လိုက်မယ်။အစ်စ်တစ်ပုတ်ဟုတ်ပြီ။နော်။အသေးခွဲနေပါစီကြည့်လိုက်မယ်။အသေးဆွဲနေ Okay ။အသေးခွဲနေပါစီ။အသေးခွဲနေပါစီ။အသေးခွဲနေပါစီဆိုဒီတခြင်းလေးကကျွန်တော်မီနီအယ်ဘန်ထွက်မယ်ဆိုပြီးလှုပ်ထားတဲ့တခြင်းလေး။အဲ့တခြင်းလေးကဟိုတေးရဝေကြီးအခုလောလောဆယ်လုံးဝလူတွေရမ်းစိတ်ဝင်စားနေတဲ့ဒီဝေကြီးရေးထားတဲ့ခြင်းလေးပေါ့နော်အဲ့တော့ဒီခြင်းလေးကိုအခုကျွန်တော်တို့ဒီနေ့ပွဲခုတ်တာနည်းနည်းများတာမနက်ကမနေပြီးတော့ပြန်ရောက်တော့အဲ့တော့အတန်နည်းနည်းနာခဲ့ရင်ခွင့်လွှတ်ပေးပါဟ
ဟိုအဆင်ပြေအောင်ဆိုပြပါမယ်။ခွေထဲမှာပါတဲ့ version တော့မဟုတ်ဘူး။ဒါတော့ကိုအောင်ရှင်နဲ့ကျွန်တော်နဲ့ပြင်ထားတဲ့ version ဟုတ်။ Okay အားလုံးကျွန်တော်တို့ဆိုပြချင်ပါတယ်เยเยซะซะอะเถคว่นนี่บาดีดีตะญาลงเมไอ้ฉิ่งที่ลูกโหมญญูตะเนดีอยู่อยู่มุมุชิมิณีบาบีอะคูโลยงตะยะจีปิชาเลยเมมะเทนเนทีน่าจะณีบาบีသူမရှိ you you my my chi တအိမ်မပေါ်တကယ်တော့အပျော်ရန်ပေါ်ငါမှခဲ့တဲ့ပေါ်တရားရဲ့နောက်ထပ်မပေးတဲ့တော့ချမ်းနေတော့ပြတ်သားတော့ပြန်သွားတော့ဘာမှဖြစ်မလာတော့ငါတရားဖြစ်ချစ်ခဲ့တာလေငါရင်ထဲမှာချမ်းသာပါတော့ရဲ့ရဲ့ဆက်ဆက်အသေးခွဲနေပါသည်ဒီမှာဆုံးပြတ်တတ်နေပြီရင်ကိုထားနေမနေသည်ယူယူမူမူချင်းမိနေခဲ့ပြီအခုလိုရုပ်တရားကြီးပြချလဲမင်းမထင်သေးသည်နာကျင်နေပါပြီမင်းငါလဲပြီးချလို့မရှိယူယူမိုင်းမိုင်းကြီးไอ้มะปองตะเกเรนออภโญระปองงามมาแก่เรปองดายาเรนเอาทําเป็นเนรอฉันเกรอเปียตาลอเปียนตาลอบามาเพียงมะลารออมัตตยาเพชิเคราเรงายินเถมาฉันทาวารออมัตตยาเพชิเคราเรงายินเถมาฉันทาวาโนကျေးဇူးများတက်ပါတယ်ဟိုကျွန်တော်လည်းလွယ်ရချော်တာလေးရှိခွင့်လို့ပါအတန်လည်းနည်းနည်းနာနေလို့ဒီနေ့ကျွန်တော်တို့ဒါဒဝေးရေးထားတဲ့သင်ပေါ့နော်ဝေးရခုနောက်ပိုင်းမှာတချင်းတပုတ်ဆိုရင်တပုတ်တိတိတသာနဲ့အရန်ကိုမိုက်တဲ့သင်တွေအများကြီးရှိပါတယ်ကျွန်တော်တို့ရှာတဲ့နောက်တစ်ပုတ်ဓမြတိုက်ထားတာရှိပါတယ်သူမပေးသေးရပါတော့ဒီကနေ့လည်းသူချိနေရဆိုပေးဖို့အတွက်လည်းမေတ္တာရက်ခံပြပါတယ်တိုင်းတချင်းပေးဖို့တော်တော်လေးလုပ်ထားပါအဲ့တော့ကျွန်တော်ခု comment ဒီမှာမေးတဲ့အားတွေဖြည့်ဖြည့်ပေးမှာပေါ့နော်။ဟောဗာလဲကျွန်တော်ဘယ်ဇာတိလဲကျွန်တော်မန္တလေးကပါ။ဟောမန္တလေးမှာမွေးပြီမန္တလေးမှာအကြောင်းတက်ခဲ့တာမန္တလေးသားပေါ့နော်။ဒါပေမဲ့ပခုတ်ကူမှာကျွန်တော်9နှစ်6နှစ်လောက်နေလာတယ်။ဟုတ်ဒါလေးတော့ရှိရဲ။နောက်အဝေးမိုင်လောက်ပေါ့နော်။ဆိုပြချင်ပါတယ်ကိုကဘာတချင်းလေးကျွန်တော်ကိုကဘာဟိုတချင်းတော်တော်များများကျွန်တော်လည်းတော်တော်လိုက်တယ်ပေါ့နော်။လိုက်တော့ဟိုကိုဘာတချင်းဆိုလို့ရှင်တောင်းကြတာများတယ်တချင်းတွေလည်းဟို FN တွေဘာတွေမှာတောင်းကြတဲ့ဘော်ရာတွေနောက်ပြီးတော့ကျွန်တော်ခုနောက်ဒုတိယခွေထွက်ထားတဲ့ခလုံးရခွေပေါ့ခလုံးရခွေလည်းအားပေးကြတဲ့ဘော်ရာတွေလည်းကျေးဇူးများတင်ပါတယ်ခလုံးရလေးကလည်းရဘော်ရာတွေအားပေးမှုနဲ့အတူတူ
young adon nama shit di yau ke, bawa jono aku leh mian kau yang lumbu semua, jono apa ni dia sura borari, mian ibe shit dia tu tidak ada, jono kita loga lema, tapi yo jodoh bu sentang, tapi yo jodoh bu tu jono aku jono yang ada mian ibe shit dua bawa, ha, kena sahaja yang mai jodoh bawa, bawa dek dek mai jodoh siapa, no, okay, jono leh belum biasa, cuma dah dah itu sensu lah. Jadi sekarang ni biasa juga, balik tak biasa macam tu. Biasa, ni biasa. Biasa. Ah, hobi. Cuma agak, oh, yang ni, hot yang yang pilih ni, oh, sahaja tinggal. Nampi oh, oh belum biasa macam ni. Memang sesuai, yoyo tata, yoyo tata. Ini sih sih bawa. เปียวๆชวนๆเผ็ดแท้นี่แหละหลุดเดียวบ่เนาะไอ้เปียวๆชวนๆโซราโหจะไปหลุดเนี่ยเปียวนี่ไกลนะมะหอบบ่จนเปียวล่ะโหบ่รู้เปียวบ่เลยบ่าวอยู่ๆตะตาเนี่ยไอ้ซิซิเผ็ดแท้นี่แหละหลุบ่เนาะไอ้หลุไม่ปုံซันမျိုးโหใจเลยพี่ว่าจี้ไดดาเนี่ยจนมอนี่ได้อย่าไอ้กองลงปี่ตัวสิแม้แม้กะเลမျိုးบ่เนาะถ้าอะแล้วหลุไดหลุจังมาโหละหลุจังมาละหลุจังคือจี้ไปอย่างนี้ฟีดจังนะบ่นะหลุจังนะบ่หมอปี่อะแล้วโหอดิก เออดีกะอะไรวะโหกูก็ไล่เฉยอ่ะมั้ยตัวก็ไล่เฉยอ่ะมั้ยพี่กูเฉ็ดแต่หลุยอ้าลงเลยตัวเฉ็ดไปเนี่ยมั้ยตัวเฉ็ดแต่หลุยอ้าลงเลยจนเราเฉ็ดน่ะมั้ยจนเราปริตัตดิตัวเฉ็ดแต่ตัวมีตาซุจนเรามีตาซุจนเราตายวันไอ้คนโลเนี่ยอ่านวนๆจะผิดเสิมแม้เมนคลีမျိုးป่ะครับกูเล่นสิเอาลงเมนคลีด้วยชาฟุยนี่ดิตุ้ยนี่บีลาซอรอย่าชาฟุยนี่แท้ซุโลจนเราโหโหบ่รู้เปล่ามั้ยยันนี่ชาเนี่ยป่ะเนาะถ
ွေလေးတွေးရှိလေဆိုတော့တရားတိုင်းစာဖွေလေးတွေးရှိလေပေါ့ဟုတ်ကဲ့ဘလို့ရာလေးကိုချက်တယ်လေတဲ့ဟုတ်ဒီလိုဘောမှာအစားအစားအကြောင်းဟုတ်ဟုတ်ခုနအစားအစာတော့ကျွန်တော်ပြောထားတော့မြန်မာအစားအသောက်ကအဓိကကျွန်တော်ရဲ့ favorite ပေါ့နော်မြန်မာအစားအသောက်ကိုအရင်ကြိုက်တယ်နောက်ပြီးတော့ဟိုအယောင်မှာဆိုအနီအောင်ကြိုက်တယ်အဲနောက်ကျွန်တော်ခုနရေမွေးပြောရေနွေးကရေမွေးကကျွန်တော်က channel ဆိုတာပေါ့နော်ရေမွေးသုံးတာဟိုအဲ့ဒါရှိတယ်နောက်တခြားဘာရှိမလဲဆိုတော့ဟိုအဓိကတော့ဟိုကားတို့ဖုန်းတို့ဒါတွေကတော့လူတိုင်းအတွက်လိုအပ်တဲ့ကျွန်တော်တို့လူတိုင်းအတွက်လိုအပ်တဲ့ဟာပေါ့နော်ပြီးတော့ music တွေmusic the music instrument တွေအဲ့အကုန်လုံးကတော့ကျွန်တော်တို့လိုအပ်တဲ့အရာတွေပေါ့ဟုတ်ဟုတ်မွေးနေ့မလုပ်ဘူးလားလို့မေးချင်ပါတယ်ဟုတ်ကဲ့ကျွန်တော်ဟိုကျွန်တော် 28 ဟို28မှာကျွန်တော်ပခုတ်ကူမှာပွဲသွားဆိုမယ်29ရက်နေ့မှာကျွန်တော်ပြန်လာမယ်ပြန်လာလို့ရှိရင်ကျွန်တော်လေစိတ်ကနေတန်းပြီးတော့ကျွန်တော်ရဲ့ we love အဖွဲ့နဲ့အတူတူကျွန်တော်တို့ໃຈဝိုင်းဖျားနာမှာရှိတယ်ပေါ့နော်ကျွန်တော်တို့ໃຈဝိုင်းဖျားနာမှာရှိတဲ့ဟုတ်မိဘမဲ့ကလေးအကြောင်းပေါ့နော်ဟိုမိဘမဲ့လည်းပြောလို့ရတယ်ခန္ဓာကိုယ်ချွေရင်းသူတွေဟေးရဲ့အကြောင်းပေါ့နော်အဲအကြောင်းမှာကျွန်တော်တို့အလူလေးလုပ်မယ်တနေကုန်ထမင်းချွေးမယ်နောက်အဲမှာအကြောင်းမှာလိုအပ်ချက်လိုအပ်တာလေးတစ်ခုနှစ်ခုလောက်အဲ့လိုမျိုးဖြည့်ဆည်းပေးမယ်အဲ့လိုလဲစဉ်းစားထားတယ်နောက်ဒီကကြီးစုနေတဲ့ဘော်ဒါတွေကလာပြီးတော့ join ခြင်းနဲ့ဆိုတော့လာ join လို့ရပါတယ်ကျွန်တော်တို့အဲ့နေ့ကပြပေါ်ရွှေရွှေကျွန်တော်ဘော်ဒါတွေအားလုံးနဲ့အတူတူရှိနေပါမယ်အဲ့မှာကျွန်တော်ညနေကျွန်တော်ဘော်ရာလေးအကုန်လုံးကတော့မနက်ပိုင်းကနေစရှိမှာပေါ့ကျွန်တော်ကတော့လေငွေကနေလာမှာဆိုတော့ညနေ 1:00 2:00 ပြောင်းမှာပေါ့ဟုတ်လေငွေလာဆောင်ရောတဲ့ပြည့်တည်းကိုဖိတ်အော်ဖိတ်မှာပေါ့ဒီလူတွေပဲရှိတယ်อ่ะဒီလူတွေမဖိတ်ရင်ကျွန်တော်တဖြစ်မှာဇွဲပြသူ့မိငလာဆောင်ကြာရင်လုံးဝဟိုပျော်တင်ကျွန်းလို့အဲ့လိုပြည့်ငှားပြီးတော့မောင်တင်ကျွန်းလို့ကျင်းတယ်ကျင်းလားကျင်းတယ်เนี่ยเวลามาแล้วเหรอฮะว่านี่ the one แล้วอยู่ the one เนาะคุณน่ะบูมี้เหรอคุณน่ะบูมี้เหรอมาพี่ซ่าวะอ๋อบอกว่าแล้วสเตจโชว์ลงเองน่ะมิงลาซ่าวะชื่อเนี่ยเปลี่ยนไปซุเนาะเปลี่ยนมิงลาแซ่ซ่าวะไอ้เหี้ยไอ้เหี้ยไอ้เหี้ยโอเคเดี๋ยวเทนซ่าวะเนี่ยเดี๋ยวเดี๋ยวเนี่ยซ่าวะชื่อเป็นอะไรพี่จ๋าโอเคเจนเกมวาดนะป่ะเกมโอ้ป่ะเนาะงงๆๆตรงว่าตัวมาริโอ2บาริโออคันอองที่ซ่อเลยคือမျိုးตลอดซ่อได้กองป่ะเนาะพี่แล้วตองแจนเนี่ยตองแจนเนี่ยแล้วสเปนซีอ่ะเลยแจนเนี่ยไซเคิลซีอ่ะเลยแจนเนี่ยคาร์มองเนี่ยแจนเนี่ยเมียนอ่ะป่ะเนาะเราไอ้เจนตัวนี้ชื่อแล้วนอกพี่แล้วละเต้ไก่ตาชื่อแล้วเราจะมาสกาทิดตาชื่อแล้วเราบาตีเจนเลยเอาถัดพี่แล้วโหเกมก็ออนไลน์มาชื่อเนี่ย
gain ni tolong mya mya sot le bo no so ko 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 so ma name ji na ko ever win sot le yes sot sot ne ya pya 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 lo ni le pya pya no challenge lo ni aku ma nai de lo ever win bo ever win ever win ဟုတ်နောက်တစ်ခုတော့ကျွန်တော်တို့ကစ်လိုက်မယ်เนาะကျွန်တော်တို့ဘာကင်ကောင်းကြီးပါမယ်ဘာကင်ကောင်းလဲဆိုကျွန်တော်ရဲ့ဒါမကြသေးခင်ကထွက်ထားတဲ့ခိုးလုံးရအဲဒါပါပေါ့เนาะအဲ့ဒီကခိုးလုံးရတခြင်းလေးဆွဲလိုက်မလို့ဆောပါเนาะခိုးလုံးရချက်ဆောင်ဆွဲလိုက်မယ်เนาะခိုးလုံးရတခြင်းလေးကိုရေးဆက်ပေးတာတော့တော်မိမိခဲပေါ့เนาะမမိမိခဲကကျွန်တော်ကိုအာပြပစာတဲခွဲသောနေ့အခွေကလေးကချစ်တယ်ဆိုတဲ့တခြင်းတစ်ပုတ်ရဲ့ခိုးလုံးရနှစ်ပုတ်ပေးတာအဲ့မှာချစ်တယ်ဆိုတဲ့တခြင်းကပြပစာတဲခွဲသောနေ့မှာကျွန်တော်ထည့်သုံးတယ်အခုဒုတိယတခြင်းတစ်ပုတ်ဖြစ်တဲ့ခိုးလုံးရဆိုတဲ့တခြင်းကဒါအခုကျွန်တော်ရဲ့ဒုတိယအယ်ဘမ်ခိုးလုံးရမှာကျွန်တော်ဟိုတိုက်တယ်ဖြစ်သွားတာပေါ့နော်တိုက်တယ်ပြောအဲ့ခြင်းလေးပေါ့โอเคအဲ့တော့ကျွန်တော်တို့ခိုးလုံးရဆိုတဲ့တခြင်းလေးကိုပြပေါ်ရရတယ်ဆိုလဲအဲထပ်ပြီးတော့ဆိုပြပါဦးဆိုကြပါလူပြိုကြီးပဲလုပ်ပါဆုံးလို့ချင်းဆိုရဲအရာဟာจะเพียงนี้ล่ะจีกวยเสียจีบว่ารอส่งตะปีล่ะมีอยู่เลยเนเตยามล่ะอัจฉิสตะคูเยนาวจำมูมะไม่ท่องชีวิตลุตวาเลนลั่นลุนี้ล่ะที่ชมบ่สิอย่าจองหวนเนလေတွေ့တဲ့ခါတိုင်းဝမ်းနဲ့လုံးအောင်မြင်ရဝဲနောက်ဆုံးထွက်သက်ဖြစ်ချစ်ခွင့်ပြုပေးပါမင်းတယောက်ထိန်သာခိုးလို့ရမင်းတယောက်ထိန်သာခိုးရမင်းပြုံးနေပြီးပြည့်စုံတယ်ဖြစ်စီလို့ပြင်မငါမင်းထွက်မင်းရဲ့သဘောပါရရတိုင်းမင်းတာတရှုံးလိုက်မင်းပြုံးနေပြီးပြေဆုံးလေပျော်သလုံးနေနိုင်တဲ့ချစ်သူမိုင်းထောင်ချီဝေးလို့တော်လဲလန်းလုံးနေရချောမစီများချောလာနေရမင်းချောလေးတွေ့တဲ့ခါတိုင်းဝမ်းနဲ့လုံးအောင်မြဲရေဝဲနောက်ဆုံးထပ်သက်တီချစ်ခွင့်ပြုပေးမလားမင်းတယောက်ထိန်သာခိုးလို့ရမင်းတယောက်ထိန်သာခိုးရမင်းပြုံးနေပြီးပြေဆုံးနေဖြစ်စီလို့ပြင်မငါမင်းထွက်မင်းရဲ့သဘောပါရရလိုက်မင်းစိတ်တိုင်းသာတရှုံးလိုက်မင်းပြုံးနေပြီးပြေဆုံးနေပျော်သလုံးနေနိုင်နေတဆုံးဒီတိုင်းမင်းတယောက်ကိုပဲငါလေးရည်စူးတယ်မချစ်သင့်ပေမဲ့ချစ်လို့နေခဲ့ဘသူတွေပါပြောမလဲဆိုကြပါနဲ့မင်းတယောက်ထိန်သာခိုးလို့ရမင်းတယောက်ထိန်သာခိုးရမင်းပြောင်းနေပြီးပြေဆုံးနေဖြစ်စီလို့ပြင်မငါမင်းထွက်မင်းရဲ့သဘောပါရရလိုက်မင်းစိတ်တိုင်းသာတရှုံးလိုက်မင်းပြောင်းနေပြီးပြေဆုံးနေပျော်သလုံးနေတိုင်းThank you.
제주 미아이 때 말해. 好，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 好
းလေးယောက်ျားလေးပြိဿလည်းရှိရယ်မိန်းလေးပြိဿလည်းရှိဒါပေမဲ့ balance ကြတော့မိန်းကလေးကပုံများပေါ့ဟုတ်သူဆိုလူလက်တွေထဲမှာကိုယ်သက်ပြင်နေတယ်သူအကောင့်မှာလေးမှာဟုတ်တယ်အိမ်ဆွဲပြင်ဟုတ်ဟုတ်စားလို့တောင်းတာလေးနေဟုတ်ဟုတ်ပြော့ပါတယ်အရင်ပြော့ပါတယ်သူတို့တွေဟိုတော်များများရှိတယ်ဗောလေကျွန်တော်ဟို we love group တဲမှာဆိုအယောက်60 90လောက်ရှိတယ်ဒါကတော့ group တီးတက်ဗော group chat နေနဲ့တီးတက်လောက်ထားတာဟိုလိုဟို we love ဇဲပြည့်ဆိုတော့ရိုးရိုးကလို group တွေရကြတော့အယောက်ထောင်နဲ့တောင်းနဲ့ရှိကြပါတယ်အဲ့တော့ဘာဖြစ်ပြော့ရပါတယ်ကိုယ့်နာမည်လေးတို့သူတို့နာမည်လေးနဲ့ညှက်ပြီးတော့ကိုယ့်နာမည်လေးထည့်သုံးကြတဲ့အတွက်ဟိုမြင်ရတာလည်းအရင်ဝမ်းသာတယ်ပြော့လဲပြော့ရတယ်နော်အဲ့လိုမျိုးတွေရှိတဲ့အတွက်လည်းဝမ်းသာတယ်ပေါ့ကျွန်တော်ဟုတ်ပြည့်စုံတယ်ပေါ့ဟုတ်တွေးဆောင်မှုရှိပါတယ်ကျွန်တော်အများသောအားဖြင့်တော်တော်များပွဲတွေပါတယ်ဆိုလို့ကျွန်တော်ရန်ကုန်ပွဲတွေပါတယ်ဆိုလို့ရှိရင်ရန်ကုန်မှာရှိတဲ့ဟိုဘော်ရိုင်းနဲ့တွေ့တယ်နယ်ပွဲဆိုလည်းနယ်မှာရှိနေတဲ့ဘော်ရိုင်းနဲ့တွေ့တယ်တကူတကဟိုတခါတလေကျွန်တော်တို့ဟိုဒင်နာပွဲတွေပါတယ်သွားဆိုတယ်နယ်မှာဒင်နာပွဲသွားဆိုဝင်မယ်ဆိုလို့အပြင်လူကြည့်လို့မရဘူးဒင်နာလို့ staff party လိုမျိုးကြည့်လို့မရဘူးဆိုရင်တော့မှကျွန်တော်ချစ်ကြတဲ့ဘော်ရိုင်းကတီးသန့်လာတွေ့တာမျိုးရှိတယ်ပေါ့အဲ့ဒီအတွက်တည်းအများကြီးဝမ်းသာတယ်ဟိုကျွန်တော်ကိုကျွန်တော်အတူတူပေါ့နော်လာပြီးတော့တွေ့ပြီးတော့တူတူလို့ခဏလေးတွေ့လိုက်ရတဲ့အချိန်လေးမှာထပ်တူကျွန်တော်လည်းပျော်ရွှင်ရပါတယ်ဟုတ်ကျွန်တော်ကတော့အပေမှုအများကြီးရရှိတာလည်းဖြစ်ပေါ့ဟိုအလုပ်နေတာခဏလေးကပိတ်တဲ့အတွက်ဆိုတော့ keep your priority ဖြစ်နေတယ်ဟုတ်အခုနောက်ပိုင်းဆိုရင်ကျွန်တော်ခုအော်တော်တော်များများပြောကြတယ်နော်ဟိုကျွန်တော်ကတချင်းဟောင်းဆိုတာများတယ်လို့ပြောတယ်ဒါပေမဲ့တချင်းအစ်စ်တွေလည်းကျွန်တော်ဆိုတဲ့အုံကျိုးတချင်းတွေလည်းအများကြီးရှိပါတယ်ကျွန်တော်အခုဆိုရင်ကျွန်တော်တချင်းအပုပ်ရေ60နာကတ်နေပြီပေါ့နော်အဲ့တော့ဒီ60မှာကျွန်တော်ပြန်ဆိုတာ10ပုပ်လောက်ပဲရှိမှာပေါ့ကျွန်တော်ဆိုတာတချင်းဟိုကျွန်တော်အုံကျိုးတချင်းတွေအပုပ်50လောက်ရှိပါတယ်အဲ့တော့ဒီချင်းတွေကိုလည်းရှာဖွေပြီးတော့ဒါ YouTube မှာရှာဖွေပြီးတော့နားဆင်လို့ရပါတယ်ဟုတ်ကြည့်ရှုလို့ရပါတယ်ခံစားလို့ရပါတယ်ကျွန်တော်ကဒါဟုတ် share ပေးဖို့အတွက် priority ကိုမြတ်တာရက်ခံတာပါအဲ့တော့ဟိုလက်ပြဆိုပြီးတော့တိလာတဲ့တခြင်းတွေဒီထက်ပို့ပြီးတော့များလာအောင်လို့ဇပိနဲ့တခြင်းဆိုလိုက်တဲ့မှာ priority နဲ့ထပ်တူအတူတူ all hit ဆိုလို့ရမယ်တခြင်းမျိုးတွေထပ်ပြီးတော့ရှိဖို့အတွက်လိုအပ်တယ်ဆိုတာလည်းကိုသိပါတယ်ကိုမှလည်းဟိုဘယ်လိုပြောအားနည်းချက်တွေလည်းအများကြီးဆိုတာလည်းသိပါတယ်အဲ့ဒါတွေလည်းစူးစမ်းပြီးတော့ပြင်သွားပါမယ်ဟိုများသောအားဖြင့်ဒီဘယ်လိုပြောရမလဲတခြင်းတွေကကိုကြိုက်တာတွေလောက်တာထက်ကြက်ဘော်ရာတွေနဲ့ထပ်တူကြမယ်တခြင်းမျိုးတွေပို့လောက်တာပို့ပြီးတော့ကောင်းတာပေါ့ဟုတ်တခြင်းတွေရတယ်ခုနကလိုမူးနေတဲ့တခြင်းတွေဟုတ်ခုနကကောင်းမောင်းတဲ့ခြင်းတွေနေရာနဲ့ခြင်းတွေတို့တော့ပြည့်စုံနေတာကိုစိုးရိမ်ကြတယ်ဟုတ်ကောင်းမောင်းတဲ့ဟိုတခြင်းတွေမြင်ရတယ်ဒါလေးတွေပြင်နေခြင်းတွေနူးနူးညံ့ပါမယ်နူးညံ့ပါမယ်လို့ညာကျွန်တော်လည်းရှော့ပါမယ်ဟုတ်ဟုတ်ဟိုပြောပြမယ်ဒီနေ့ကျွန်တော်ဒီ MC မှာ live လေးလွှင့်မှာစပြီးတော့ပြည့်တည်လာတဲ့ horror ရအားလုံးလည်း welcome လုပ်ပါတယ်ကျွန်တော်ကိုဒါဒီနေ့သချင်းလေး live ဆိုပြတော့မှအဲ့လိုလက်ပြည့်ကိုစပြီးတော့မြင်လိုက်တွေ့လိုက်ရတဲ့အတန်လေးနားထောင်လိုက်ရတဲ့လူတွေအားလုံးလည်းအဲကျွန်တော်ကိုအားပေးကြဖို့အတွက်မေတ္တာရခံကြပါတယ်ဟုတ်ဆိုတော့ပြရပါတယ်ရေးမိလားကျွန်တော်နာမည်အရင်ကဇာနီမောင်မောင်ပါမွေးတော့ကတည်းကအမေပေးတဲ့နာမည်ဇာနီမောင်မောင်ပေါ့နော်ကြီးလာတော့မှဆိုတော့လောကရဲ့ရောက်လာမှာကျွန်တော်ကိုဆရာအောင်ကျော်ပြိုးဆောင်ကျော်ပြိုးပေးထားတဲ့နံပါတ်ကျွဲပြည့်ပေါ့ဟုတ်โอเคဟုတ် โอเคအဲ့ဆိုရင်ကျွန်တော်နောက်ဆုံးတစ်ပုတ်အနေနဲ့ပြည်စာတဲ့ကောင်လေးဆိုရင်ကောင်းမလားဒါမှမဟုတ်ရင်ကျွန်တော်30ရက်နေ့မှာထွက်မဲ့တခြင်းလေးပေါ့ Happy Birthday ဆိုတဲ့တခြင်းလေးဆိုပြရင်ကောင်းမလားစဉ်းစားကြည့်ဒီကြတော့ happy birthday ပို့ကောင်းပဲတဲ့။ဟာပိတ်တဲ့တွေကိုပိတ်တဲ့တွေ။ပိတ်တဲ့တွေရဲ့အဲ comment အရာ okay ။ဟုတ်။မဲခွန်မမကြည့်လိုက်။ခွန်မမကြည့်လိုက်မယ်။အခုလုံးကအစနစ်ရှိပါလေ
อ่อดีมาก็น่ะตรงอ่ะชิ้นเล็กๆสู่ยาพูดด้วยပြောอะไรสิบาเลยเราทะชิ้นไต่มาลาแก่ด้วยถ้าอารมณ์โหเฉยๆแค้นๆเนี่ยล้วนอ่ะเลยဖြစ်တယ်ด้วยอารมณ์ต้อมมันจะมาเลยอะแล้วဒီอ่ะบอราดิหน้าท่องจริงเลยสมมุติเนาะเราก็น่ะโหอวยมันจริงပြောท่าอะไรนี้เราย้ายเลยไปสู่ยาအဝေးမှာအဝေးမှာချင်းတဲ့ chorus လေးပေါ့နော် chorus လေးပဲအခုအခုမတိနေရရမ်းမဲဆိုဆိုနော်ဆိုပြအဆိုဆိုပြလို့ရမလားမပြီးတော့โอเคโอเคโอเคကျေးဇူးအများကြီးတင်ပါတယ်ဒီမှာ comment တွေဇက်တိုက်တက်နေရတွေ့ရပါတယ်ဝေးရတ္တမြေချာနေဝေးလုံးမိုင်းတွေမြမြင်နိုင်မလားလေမတွေ့ရင်ဆွေးရင်စိတ်ပြက်လာပါလေလေတမှုတရားခြေတော်ထားဒုနှယောက်ရဲ့တစ္ဆာအချိန်ကြာသွားရင်အိတ်ခဲသွားမလားငါစိတ်ပူပါလေလေမိုင်းတွေရဲ့ချာအချိန်လာရသည်များလဲရောပါမပါဒီလူဟာတဖြည်းဖြည်းသွေအေးဝေးရတော့မလားငါရည်ရွယ်ချရင်ငွေမှာငါတီကုန်းတော့လဲတကုန်းကဗျာဝေးခွာခြင်းငွေနှိပ်ဆက်တဲ့ခါအစာစီမျောပါဆုပ်ပြတ်သွားပြီကွာတိုင်တယ်ငါချိန်တွေခဲ့တာငါချစ်ချင်နိုင်ရှုံသူပါဟိုလူဘဝတခန့်ရဲ့ခဏမင်းမရှိတော့တဲ့ဘဝတွေလောက်တာဒီစတော့ပါလေဒါတော့ခုနတောင်းထားတဲ့အဝေးမိုင်တခြင်းလေးကိုဒီတိုင်းလေးဆိုပြပါတော့နော်အဲ့တော့အခုက happy birthday ခြင်းလေးဆိုလိုက်နော်โอเค happy birthday ပဲဆိုပါဒါမှမဟုတ်ခုနကအပြည့်ပြဆိုင်ရအောင်ဆိုတော့ happy birthday ပဲပြောနေကြအကုန်လုံးကအဲ့တော့ဘယ်လိုမှလားဘယ်လိုဆိုမှလား wish လုပ်မယ်အဲ့တော့ဇပိကဟိုဇပိမွေးနေ့မှာထွက်မဲ့တခြင်းကထူးထူးခြားခြားအနေနဲ့ဇပိကသူများကိုwish လောက်တဲ့တခြင်းဖြစ်နေပြောင်းပြန်ဖြစ်နေအဲ့တော့မန်လေးကကျောင်းတငယ်ချင်းမုံမောကရေးပေးထားတဲ့တခြင်းလေးအဲ့တော့ဒီတခြင်းလေးကိုကျွန်တော်ပီယနိုလေးနဲ့ဒါဆိုပြချင်ပါတယ် Happy Birthday လို့မြည်ရပါတယ်โอเคသွားတင်လေးပြီဆိုပြပါတယ်โอเคဆိုပြပါတယ်နားမဝင်နားထောင်လာပြီးတော့ခါရဲမတရားမတရားနေနေတွေ့ရနော်
birthday, happy birthday, happy birthday to you. 29ปีแล้วมั้งเนาะวันนี้เนาะเฮาเสียงอ่ะดูสิดีดูไม่ได้เลยอ่ะตอนนี้เนี่ยพี่เรามาก็ตีเนี่ยพี่เออจนเราไม่ได้เปลี่ยนยาเลยสิจนเราเยช่วยเอ็นซีเยเนาะโหโหบ่เนาะช่วยเอ็นซีอภิเนี่ยอมีเนี่ยมาเตี่ยวส่งมาแอนดี้เนี่ยแอนเธอเตี่ยวอังเกงเนี่ยอังเกงส่งด้วยเนี่ยเฮาเยจนเรา Happy Birthday ตะชินเลยโอ้เรามิวสิกวิดีโอนี้ย้ายกูมาဖြစ်ပါတယ်ไดต้าတော့ท้องแต่ไหนจนเรา music video ကြီးပီဖြစ်ပါတယ်ကြီးပီရရိုက်ကူပေးမှာဘောနော်အဲ့တော့ဟိုကြီးပီကကျွန်တော်ခလုံးရခွေထဲမှာဆိုလို့ရှိရင်သူကသွားတင့်လေပြီးရယ်စိတ်မကောင်းနေရယ်နောက်အတ္တတော့ဘို့ရိုက်ထားတယ်အတ္တတခြင်းဆိုလို့ရှိရင်သူကအိုင်ဒီယာအစ်စမ်းနေနဲ့စိတ်မကောင်းနေမှာဆိုလို့အိုင်ဒီယာအစ်စ်တွေပါတယ်နောက်နောက်ပြီးတော့ဟိုဘာလဲ ခေါလုံးရမအောင်အတားရယ်စိတ်မကောင်းနေရယ်အတားရယ်စိတ်မကောင်းနေရယ်ဟိုဘုံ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 ဘာလဲတပုတ်မိနေလို့ခေါလုံးရမအောင်အတားရယ်စိတ်မကောင်းနေရယ်ဟိုဘုံဘုံဘုံဘာလဲတပုတ်မိနေလို့ခေါလုံးရမအောင်အတားရယ်စိတ်မကောင်းနေရယ်ဟိုဘုံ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 ဘာလဲတပုတ်မိနေလို့ခေါလုံးရမအောင်အတားရယ်စိတ်မကောင်းနေရယ်ဟိုဘုံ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 ဘာလဲတပုတ်မိနေလို့ခေါလုံးရမအောင်အတားရယ်စိတ်မကောင်းနေရယ်ဟိုဘုံ
ခံရပါတယ်လို့ဟုတ်အဲ့တော့ happy birthday တချင်လေးဒါထွက်လာလို့ရှိရင် share ပေးပါနောက်ပြီးတော့ကျွန်တော် happy birthday ဆောင်းလေးရတာဒီချင်းလေးကိုလည်းထွက်တဲ့နေ့မှာပဲကျွန်တော် FN9 ကိုလည်းပေးထားပါမယ်ရပေါ်ရိုင်းအားလုံးတောင်းလို့ရအောင်လို့ FN9 ကိုလည်းပေးထားပါမယ်အဲ့တော့များသောအားဖြင့်ကိုယ့်ရဲ့ချစ်ခင်ရတဲ့လူကို happy birthday တချင်လေးနဲ့ဒါသူ့ရဲ့မွေးနေ့မှာ happy birthday တချင်လေးနဲ့ဖြတ်သန်းလို့ရအောင်လို့ဒါဒီချင်းလေးဒါလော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 ပေါ့ကျွန်တော်ဝင်နေလေးမှာထုတ်လိုက်ဟုတ်အားလုံးပဲဇပြည့်ဆိုရဲအညာသားလေးပေါ့နော်အညာတက်လာတဲ့အညာသားလေးကိုအပေးကြတဲ့ variety ရောက်စီရောက်ကြောက်စီရောက်ကျေးဇူးအများကြီးတင်ပါလို့ပြောချင်ပါတယ်ဇပြည့်ဒီထက်မှကပို့ပြီးတော့အားပေးပါမယ်ဟောဒီထက်မှကပို့ပြီးတော့ကြိုးစားပါမယ်ပေါ့နော်ဒီထက်မှကပို့ပြီးတော့ကြိုးစားပါမယ်ဒီထက်မှကပို့ပြီးတော့လည်းဟိုအတန်နေပို့ပြီးတော့ကောင်းလာအောင်ဘောရရအင်းမျိုးတွေရှိလာအောင်လို့ကြိုးစားပါမယ်ဒီနေ့ထုတ်လွှင့်လာတဲ့ဒီနေ့လွှင့်သွားတဲ့ live မှာကျွန်တော်တချင်းအစ်စ်နှစ်ပုတ်ဆိုပြတာပါဗျာအဲ့တချင်းနှစ်ပုတ်ကတော့ကျွန်တော်ရဲ့နောက်ထွက်မဲ့သုံးခွင့်ပြောင်းအောင်ကျွန်တော်ပါပါမယ်အဲ့တော့တချင်းလေးတွေလည်းထွက်လို့ရှိရင်အားပေးကြဖို့အတွက်အားလုံးမေတ္တာရခံပါမယ်ဒီနေ့ကြီးစုနေတဲ့ဘောရတယောက်စီတိုင်းတယောက်စီတိုင်းကျေးဇူးအများကြီးတင်တဲ့အပြင်ဒီမှာရိုက်ကူးပေးနေတယ်ကျွန်တော်အခုရေးတွေလည်းကျေးဇူးအများကြီးတင်ပါတယ်ဘာအိမ်ပြပဲသုံးဦးမပြန်သေးပဲစောင့်နေတယ်ဒီမှာလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ညီမဖြူစင်းလေးပေါ့နော်သူလည်းကျေးဇူးများတင်နေအားလုံးဒီအကူရီအားလုံးကျေးဇူးတင်နေအဓိကတော့ကျွန်တော်မငြင်းမညူဒီနေ့မနက်ကနေပြည်တော်ကရောက်ပြီးတော့မှကျွန်တော်ဖုန်းလမ်းဆက်ညနေညနေဥစ္စာပါအခုကကျွန်တော်ညဟိုလိုက်ပြဟာမမားတော့ဆက်လို့ရတယ်မဟာဘာလို့မလဲဆိုတော့အတချင်းနဲ့ဟာအတချင်းပဲအဲ့ညနေညနေမှာဟိုမဘေးစီဘေးစီဘေးစီဆိုတော့ကြည့်ပြီးတော့အခုနည်းနည်းပါပါတော်တော်တက်တက်လွတ်ပြီးတော့ဗောနော်တော်တော်တက်တက်တိုက်ပြီးတော့ဟိုစာလုံးရင်စပြီးတော့နည်းနည်းလေးတိုက်ပြီးတော့အားဆိုရပြီးလို့ရကျွန်တော်ရအောင်တိမယ်ဆိုပြီးတော့အခုထွက်လာကြအမြတ်သားအဲ့တော့ဒီနေ့ဖို့ဘော်ရီအားလုံးနဲ့ဆုံးရွက်ခွင့်ရအောင်ကျေးဇူးများကြီးတင်ပါတယ်မွေးနေ့ကြလို့ရှိရင်လည်းကောင်းချက်ကိုကူညီတောင်းပြီးတော့
ပီယနိုရေးတဲ့လာပါတယ်လာပြီးတော့ဆိုပြကြပါလေကျွန်တော်မီးဆက်တော့ရှာမယ်နော်မီးဆက်မရှာရာကြီးကမီးဆက်ဟောရှိမှာပါသူအဲ့မှာရှိရှိမှာအဲ့မှာအဲ့မှာရှိတယ်အဲ့မှာမီးဆက်ရှိအဲ့တော့ငွေကြလို့ရှင်လဲကျွန်တော်တို့ဟိုအဲ့ဒီခဏကိုချိုးနေကြောင်းသွားတဲ့ခါမှာကြောင်းပါကြောင်းပါရှင်ပါပါမီးရရှိမှာအဲ့တော့အဲ့ကြလို့ရှင်လဲကော်ဝင်ချစ်ကိုခေါ်လာပြီးတော့ကျွန်တော်တို့အချင်းတွေတူတူဆိုကြမှာပေါ့နော်အဲ့ဒီကြောင်းပြောကြကြမယ်30ရက်နေ့မွေးနေ့ပလန်ကတော့ခုချိန်ဒီဘာမှမသိရဘူးကျွန်တော်ကိုယ်တိုင်လည်းဘာလို့မှမသိသေးဘူး29ကိုတော့ကျွန်တော်ဘော်ရယ်အားလုံးနဲ့အတူတူဆို30ရက်နေ့တော့ဖူလို့တဲ့အားထားတယ်โอเคဒီကဘော်ရယ်အားလုံးတယောက်စီတယောက်စီကျေးဇူးများကြီးတင်ပါတယ်ကျွန်တော်လည်းဒီတက်မှာဗီဒီယိုသားချိုးသားပါမယ်ကျွန်တော်အကိုကြီးနဲ့အတူတူထပ်ပြီးတော့ပီယာနိုလေးကြီးပြီးတော့အကောင်းဆုံးပြဿနာလေးလိုက်လိုက်ဖြေလဲအားရင်လွှင့်ပြီးတော့ဆွဲပါမယ်အဲ့လိုဟုတ်ကျေးဇူးများကြီးတင်ပါတယ်အားလုံးတဒါ